အားလုံးမင်္ဂလာပါခင်ဗျာပရာလောကဝိတ္တဇာတ်လမ်းကိုတင်ဆက်ပေးရမချိန်ကြာရတော့လာပြန်ပါပြီဒီညတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့ရေမှုစုဥမှုနဲ့ပါဝါကြီးဆွေဇာတ်လမ်းလေးကိုတင်ဆက်ပေးသွားရမှာပဲဖြစ်ပါတယ်ဒီနေ့ရဒီဒေသတော်ဝိုင်းမှာစာဆွေးမြစ်ကိုမသိသူမရှိဘူးရေဆိုင်ဝဲကြီးတွေကကရော့ထိုးဆင်းနေတဲ့နေရာတော်တော်များများလေးရှိတယ်တချို့ဝဲကရော့ကြီးတွေကတဟဲမြည်နေပြီလှေငယ်လေးတွေကလည်းစားဆွဲမြည့်အတွင်းသွားလာတဲ့အခါမှာတော့ဝဲကြီးတွေကိုကိုယ်ပတ်ဆောင်ရှာပြီးတော့သွားကြရတယ်။တတိမရှိသူလှေသမားတွေတက်ကတော့စားဆွဲမြည့်ကြီးကမာယာထွေပြလို့နဲ့ပြန်လည်းမရှိတဲ့မြစ်တစ်စင်းမှဖြစ်ပါတယ်။စားဆွဲမြည့်ရဲ့ဟိုဘကံဒီဘကံတို့မှာတော့ရွာငယ်လေးများစွာရှိတယ်။ရွာလို့ဆိုရပေမဲ့အမှန်စင်စစ်မှာတော့အိမ်စုကလေးတွေသာဖြစ်ပြီးလေးအိမ်တန်း၅အိမ်တန်း9အိမ်တန်းစသဖြင့်ရွာမြည့်တွေကိုမှဲ့ခေါ်ကြပေမဲ့အခုမှတော့အိမ်ကြီးတွေတိုးလာတာကြောင့်အဲ့လောက်မရှိတော့ဘူးဒီရွာဒီမှာနေထိုင်ကြသူတွေကမြန်မာနဲ့ကရင်လူများတွေဖြစ်ပြီးလေယာလောက်ကင်ကိုအဓိကလောက်ကင်ရပြီးတော့ဘဲချန်တွေနဲ့ဘဲတွေကိုလည်းမွေးမိကြတယ်တချို့ဘဲချန်တွေမှာတော့ဘဲကိုထောင်ထဲကြည့်ပြီးမွေးကြတာတခါတရံမှာတော့စာဆွဲမြစ်တွေမှာဘဲတွေအုပ်လိုက်ရေကူးနေကြတာကစာဆွဲမြစ်ရဲ့ဗလာသားလှတစ်မျိုးပဲဖြစ်ပါတယ်တိုးတဘာဝအတိုင်းဘဲကြောင်သားကလေးတငယ်တွေကလှေငယ်လေးတွေနဲ့ဘဲအုပ်ဘေးကနေပတ်ပြီးတော့လှောက်ကြတယ်တချို့ဘဲတွေကရေလည်းပက်ထွက်ပြီးတော့တွားပြီးရေကူးတဲ့ခါမှာတော့လှော်တဲ့နေရေကိုဖြန်းကနေမြည်အောင်ရိုက်ပြီးတော့ခြောက်လန့်ထိန်းထားရတယ်။မြေကနဖုံးမှာတော့ကိုရံကြီးပင်စက်ကတော့ပင်လက်မဝင်တွေတမန်းချုံတွေကတောအုပ်တစ်ခုလိုပေါက်ရောက်နေကြတယ်။တချင်းတချို့ကျော်နဲ့ဘဲကြောင်းနေကြတဲ့ဘဲကြောင်းသားလေးတွေကလည်းစားဆွဲမြစ်ကြီးတွေမှာဟိုနားဒီနားမှာပဲမကြာမကြာမြင်တွေ့ရတယ်။မာယာထွေပြလုံးနဲ့စာဆွဲမြည်ကြီးကတဘာဝလှပတွေနဲ့ပြည့်နေနေတယ်။လောကမှာအကောင်းနဲ့ဆိုကလည်းအမြဲတမ်းတွန့်တွဲနေတယ်မဟုတ်ပါလား။တနေ့တော့ခါမှာတော့စာဆွဲမြည်ရဲ့တဘာဝအလှပတွေကိုဖျက်ဆီးမဲ့ဖြစ်ရတဲ့ခုကပေါ်ပေါက်လာခဲ့ပါတယ်။ဝဲကတော်ကြီးနဲ့မလန့်မကတ်မှာဘဲချောင်းနေတဲ့ခလင်းငတ်တူငဲတံပေါင်းအော်ဟိပ်ပြီးတော့ကန့်ဆက်ကိုရအောင်သူ့လေကိုလှော်ပြေးလာတယ်။ဖြစ်ပုံကသူ့ချောင်းနေတဲ့ဘဲအုပ်ကြီးနေမှာတစ်တုံကြီးတစ်ခုလိုရေတကနေပေါ်လာတဲ့တရဝါကြီးတစ်ကောင်ကြောင့်ပဲဘဲတွေကိုပစက်ကြီးဟပြီးတော့ထိုးဟလိုက်တာကိုတွေ့လိုက်ရတယ်။ဖြောင်းဝဲတဲ့မိသားကြောင့်လှဲ့ကြည့်မှာတော့အဲ့ဒီတရဝါကြီးကဘဲကြောင်သားကလေးနဲ့ဝါနဲ့ပြန်ကန်ကွာမှာဘဲတွေကိုထိုးဟလိုက်တာကိုမြင်လိုက်ရတယ်။ကလေးရဲ့အုပ်သားကြောင့်ကန်နဖိုးကလူကြီးတွေပြေးထွက်လာပြီးကြည့်ကြတယ်။ဟဲ့ဖိုးမူဘာဖြစ်တာလဲဘာဖြစ်လို့လဲ။အဲ့လိုစဉံသွားမေးကြပြီးမဲ့အဲ့ဒီကလေးကဘာမှပြန်မပြောနိုင်မနဲ့ကန်ဆက်ကိုအမြင်ရအောင်သာတုတ်လေကလေးကိုကြုံမိလျော်နေရတယ်။အဲ့ချိန်မှာပဲတရဝါကြီးကလည်းရောရင်ဆန်ကဖြစ်နေတဲ့ဘဲအုပ်ကြီးတွင်ကိုနောက်တစ်ချိန်ပစကြီးဟပြီးတော့ထိုးဟပြန်တော့ဖောင်းကနေမြည်သွားပြန်တယ်။ဟာမိချောင်းကြီးကွာမိချောင်းကြီးဟာပါဝါကြီးနေကွာကန်နဖုကလူတွေရဲ့တပြိုင်နက်တဲ့အော်ဒန်တွေကစုံညာစွာထပ်ပေါ်လာတယ်။ဘဲတွေရဲ့တကကအော်ဒန်တွေလူတန်တွေနဲ့စားဆွဲမိရဲ့ကန်ဆက်တနေရာမှာပပော့ညံသွားတယ်။နဲတဲ့မိချောင်းကြီးမဟုတ်ဘူးကွာပါဝါကြီးကွာဘဲကရောက်လာတာလည်းမသိဘူးနော်။တကြီးကိုအကြောင်းကြားမှာပဲ။အဲ့လိုလန်တကြားနဲ့တယောက်တစ်ပေါက်ပြောကြတယ်။စုံညာနေတယ်။မိချောင်းကြီးကိုအနီးကပ်မြင်လိုက်ရတဲ့ဘဲချောင်းသားလေးကတော့ကမ်းမုတ်ကိုရောက်တာနဲ့ပဲမော်ပြီးတော့သတိလစ်သွားတယ်။ဟဲ့ကလေးကိုနှာနဲ့ကြအောင်ဟဲ့။မလကောင်ရဲ့ခုခဲ့တန်းတွေးစိမရှိဘူးလား။ဟာဒုက္ခပါပဲ။တွေးတွေပါလေပြတ်သွားရင်တော့ခတ်တော့မှာပဲ။အဲ့လိုအကြီးတော်ကျော်ကစိုးရင်တကြီးအော်ပြောတန်းကလက်မှုတန်းကလေးမှာစုံညာပြတ်နေသွားတယ်။ဟဲ့ကြားကြလားမယင်တို့ဖိုးစာတို့တကြီးကရွာတွေကိုလိုက်စော်ဩထားတယ်။မြစ်ထဲကိုတယောက်တည်းရင်စင်မချိုးရဘူးတဲ့။မိချောင်းပါဝါကြီးမြစ်ထဲမှာဟိုနားပေါ်လာဒီနားပေါ်လာဖြစ်နေတယ်တဲ့။နင်းကလေးတွေကတိတ်ဆော့တာတော့မယင်အလစ်မပေးနဲ့။ဘဲတွေလည်းမြစ်ထဲကိုထပ်မကြောင်းရဘူးတဲ့။ဘာကြီးဖိုးပန်းကြီးကစိုးရင်တကြီးနဲ့ပဲသူ့သမီးမမယင်ကိုပြောနေတာ။ဟုတ်တယ်အဖေနေ့လည်ကအကြီးမကျော်လာပြောသွားတယ်။ဟိုဘွားရွာကရေစင်းတထမှာရေစင်းခတ်တဲ့ကလေးတယောက်ကိုပါဝါကြီးဆွဲသွားတယ်ဆိုပဲ။ဒီကောင်ကြီးကညနေဆောင်ဆိုရင်ရွာချီကိုကတ်ပြီးတော့ကုန်းနေတာဆိုပဲတော့စိတ်ချပါ။ကျုပ်ကလေးတွေတော့တယောက်မှရေထဲကိုမစင်းစေရဘူး။ခြေရရှိအင်္ဂလိပ်တွေမှာမိကွက်ကလေးထုံးထားတယ်။ခရီးနှစ်ကတော့ဖျားချမ်းခင်းထားတဲ့အိမ်ရပေါ်မှာခြေပြက်လက်ပြက်အိမ်မော်ကြားနေကြတယ်။ကလေးတွေရဲ့ဖခင်ဖြစ်သူကိုဖိုးစာကတော့မိကွက်နေမှာထားပြီးတော့နှီးဖြားနေတယ်ခရီးရဲ့ဖခင်ဖြစ်သူ
ဘိုးကြီးဒီဖိုးပန်းကြီးကတော့ပလက်ကလထိုင်ပေါ်မှာထိုင်နေတယ်။ပြောင်းမှုဘက်ဆလစ်ကြီးကိုမိတရေရဲနဲ့ဖွာထုတ်နေတယ်။ဒီကောင်ကြီးကကိုချောင်းဝါကဝဲကြီးထဲမှာနေတယ်လို့တာအီးတို့ပြောတယ်ဖေး။မနေ့ကညနေဘက်တာအီးတို့ပစုံသွားခေါ်ထုတ်နေတော့ဝဲကြီးနားမှာဖွာကနေပေါ်လာတယ်။စပား50ပါလှေလောက်ရှိတယ်ဆိုပဲ။ပစက်ကြီးတစ်ဖက်ကအဝါကြီးတဲ့ဖေးဟာအဲ့ဒါတာအီးတို့တွေ့တော့အတင်းကူးလိုက်လာလို့ဒီကောင်လေးကိုမောင်ရအောင်ကိုအတင်းတက်ပြလာရတယ်ဆိုပဲ။တာအီးနဲ့ပါသွားတဲ့ငအေးဆိုတာကြောက်ပြီးတော့သေးတွေပါရတယ်မှပါကုန်တယ်။တမဖြစ်သူဖိုးစာကပြောတဲ့အခါမှာတော့ဟာငအေးတို့ကတော့ကွာဖြစ်ရမယ်။ဗန်ဒူလာသွေးပါတယ်နဲ့တူတယ်။အဲ့လိုတဟားဟားနဲ့ရေမောရင်းနဲ့ဖိုးပန်ရင်ကပြောလိုက်တယ်။အဲ့လိုမိသားစုတိုင်းကပါဝါကြီးတဲ့တင်ကိုတယောက်နဲ့တယောက်ပြောနေကြတော့သူတို့ရဲ့ဘဲချံတွင်ကဘဲတွေလှမ်းပြီးအော်တန်ကိုကြားလိုက်ရတယ်။တကကကော်ပြီးတော့ခြံထဲမှာဘဲတွေလှမ်းပြနေတဲ့တန်ကတိတ်ဆိတ်နေတဲ့ညရံကိုစုညံလှမ်းပြီးတော့ဖောက်ထွက်လာတယ်။ဟာဘဲတွေပါဖြစ်နေရလဲဖိုးစာမိအုပ်ယူပြီးတော့မင်းမြန်တော့ကြည့်စမ်းကွာဖိုးပန်ကသူ့သမက်ကိုလွှတ်လိုက်တယ်။ဖိုးစာကလည်းမိအုပ်ကိုဆွဲပြီးတော့ခြေထရှိတဲကြီးလေကားကနေဆင်းသွားတယ်။ရေပြည့်ချိန်ဖြစ်တာကြောင့်ရေဆက်မှာဆောက်ထားတဲ့ဘဲခြံကြီးကဘေးပတ်လေရေတွေဝိုင်းနေတာဖိုးစာကလည်းခြေချင်းဝတော့မြုပ်နေတဲ့ရေတော်ထဲမှာတဆွဆွမြည်အောင်ရှောက်ပြီးတော့ဘဲချန်တွေကိုဝင်သွားတဲ့ခါမှာတော့မြစ်ဘက်ကဘဲချန်ရဲ့ဝကန်နေရံကပြိုကျနေတာကိုတွေ့ရတယ်။ဟာဘာဖြစ်တာလဲ။တယောက်ထရေရွေနဲ့အဲ့နေရံကိုမေးလင်းအောင်နဲ့အသေးချာကြည့်လိုက်တယ်။လမ်းနေတဲ့ဘဲတွေကတခြားနေရံဘက်မှာစွပြုံပြီးတော့တကကက်နဲ့အော်နေတယ်။အခုဒီတော့အလန့်မပေးကြသေးဘူး။ဖိုးစာလည်းပြိုကျနေတဲ့ဝကန်နေရံကနေဝါမင်းတုံနဲ့ထိုးထားတဲ့ဝတ်ထရံတကားလေးကိုဆွဲဖွင့်ပြီးတော့မြစ်ဘက်ကိုထွက်ကြည့်တယ်။အဲ့ချိန်မှာပဲတမန်းချုံကြီးဘေးကနေတရိပ်မမဲနဲ့တလုံးလုံးရွေရှားနေတဲ့အရာကိုတော့ဖိုးစာသတိမထားမိဘူး။ရည်တန်ကြတော့မှစက္ကန့်လှက်ကြည့်တဲ့ခါမှာတော့သူ့နဲ့လက်တလန်လောက်အကွာမှာရောက်နေတဲ့မိချောင်ကြီးကိုဖွာခနဲ့တွေ့လိုက်ရတယ်။အမလေးပြ။ဖိုးစာတယောက်အလက်နဲ့ကြငေတန်ပအောင်អော်ပြီးတော့လက်ထဲကမြို့ကိုလှုပ်ချပြီးလှည့်ပြေးမလို့ပြင်လိုက်တယ်။ဒါပေမဲ့လည်းဖိုးစာနောက်ကျသွားပြီ။မိချောင်းကြီးကရေစက်ကျင်းမှရှိတဲ့ကန်းဆက်ဖြစ်တာကြောင့်မိဖေးမရှေ့လက်ကိုထောက်ပြီးသူ့ရဲ့အရာမှမိကြီးနဲ့ဖိုးစာကိုရိုက်သိမ်းလိုက်ပြီးတော့ကိုကိုကိုွေးပြီးတော့ပစက်နဲ့ထိုးခလိုက်တယ်။ပစက်တွင်းကိုတားကောင်ကိုရိုက်သွင်းလိုက်ခြင်းဖြစ်ပါတယ်။ဖိုးစာကမိချောင်းပစက်တွင်းကိုကိုရိုကာယာကြီးပတ်သွားတယ်။ရေစက်ကနေရှော့ကနဲ့မိရတယ်ကိုဆင်းသွားတဲ့မိချောင်းကြီးရဲ့ဖက်ရကတော့အထင်သာပဲကြိုင်နေခဲ့တယ်။ဖိုးစာရဲ့အော်တဲ့ညောင်းဖိုးပန်းအကြီးကလည်းမှင်းကြီးကိုဆွဲပြီးပြေးလာတယ်။မမမရင်ကလည်းအလက်တကြာနဲ့ကုန်းတော့တယ်။လာကြပါအောင်တော့လာကြပါအောင်ကိုဖိုးစာဘာဖြစ်လဲမသိဘူးလာကြပါအောင်။အဲ့လိုအော်လိုက်တဲ့ခါမှတော့အိမ်နီးနားချင်းတွေမိအုပ်ကိုစီနဲ့ဓာတ်တွေလှန်တွေကပြီးတော့ပြေးလာကြတယ်။ဒါပေမဲ့လည်းအားလုံးနောက်ကျသွားကြပြီ။ဖိုးစာအော်တဲ့ကြားတဲ့နေရာမှာကြီးမားတဲ့သွေးကော်ကြီးတွေနဲ့ရေအိုင်ထဲကိုလျှော်ဆင်းသွားတဲ့မိချောင်းဖယားကြီးသာမင်းလိုက်ရတယ်။ဘာရကြီးကိုကြည့်ပြီးတော့အားလုံးသဘောပေါက်သွားပြီ။ဖိုးစာကိုမိချောင်းဆွဲသွားပြီ။စပား50ပါလှေတစင်းရဝမ်ဘာရကန်ရှိတဲ့ဘာရကြီးကိုကြည့်ပြီးတော့အားလုံးတုန်လှုပ်သွားကြတယ်။မမရင်ရဲ့ငိုတန်းဖိုးပန်းရဲ့တောက်ခေါက်တန်းရွာသားတွေတဖြည်းဖြည်းများလာပြီးတော့တယောက်တစ်ပေါက်ပြောတန်းတွေကလည်းစာဆွဲမိရဲ့ညာအုပ်ရံကိုအယုတ်ဆိုးအကြည့်တန်းအောင်ဖန်တီးတယ်။အဲ့ညာကလာမညာလည်းဖြစ်ပါတယ်။ဒီလိုနဲ့ပဲတတိဥပမောင်ရဲ့အိမ်ရှိမှာရွာသားတွေစုံလင်စွာနဲ့ရောက်ရှိနေကြတယ်။စကားပြောတဲ့တွေကြွတ်ကြွတ်ညံနေတော့ပါဝါကြီးဆိုတဲ့စကားစုကလည်းလူတိုင်းပတ်သက်ပြားမှာအချင်းချင်းများစွာပြောနေကြတယ်။အားလုံးကလည်းထိတ်လန့်နေပြီ။ဖိုးစာအကြောင်းကိုစွတ်တွေ့တတ်တဲ့ပြောနေသူတွေကလည်းမခံမရနိုင်အောင်ရှိနေတယ်။ကဲအားလုံးခဏနားထောင်ကြပါဦး။အဲ့လိုတတိကပြောလိုက်တော့မှမိကိုရှင်းနဲ့နှိမ့်လိုက်တယ်လို့ညင်ကြသွားတယ်။ကျုပ်တို့စာဆွဲမြစ်ထဲမှာတော့အားလုံးသိကြတဲ့အတိုင်းပါဝါကြီးကတိတ်တောင်းချက်နေပြီဒီတော့ဒီတိုင်းကြီးနေရင်တော့ရှေ့ဆက်ပြီးဒုက္ခပိုကြီးတော့မှာအခုလည်းဖိုးစာတရားအဖြစ်ဆိုးတိုးသွားရပြီမဟုတ်လားဒီတော့စာဆွဲမြေကမှနေကြတဲ့ရွာသားတွေအားလုံးမနှက်ပြန်ဝါးတွေခုတ်ရမယ်ပြီးရင်ရေစစ်တဲ့ချိန်မြစ်ထဲဆင်းပြီးတော့လက်သာဆက်မှာတုတ်ခတ်ရမယ်ဝါးရှိရှိရအောင်ခုတ်ကြပါတုတ်ကိုလည်းတက်နိုင်တော့ခံအောင်လို့ခတ်ရမယ်ဒီလိုမှမလို့ရင်တော့ဒီကောင်ကြီးကရေပြည့်ချိန်ဆိုရင်ကုန်းမော်တက်လာပြီးတော့အိမ်မော်ကလူကိုယ်တော်မှဆွဲချလိုက်မှထင်းနေ။တကြီးကအဲ့လိုပြောလိုက်ရာစုညံစုညံတန်တွေပေါ်လာပြန်နေ။
给阿龙那片瓦的羊口家吧过一些毛也帮他然后呢也是前面的路书路位呢是一米的豆子看没给别人家的这几个爱路表来呀就要打理了叔叔娘娘委婉表示的呢都是一年时候别人到家的阿姑娘帮你们的明天我是一米不读嘛阿不送我下回问家不很少的了别搞没这几年呢也有三月目的我们楼都没了三岁米也刚才拍的前面是家的我就有三岁有当朋友另一年有的三年有的嘛的过了好了的人手机的变成那边三岁米的强烈的鸡的哭了生度的年嘛的当红你的公司的还有当红妈妈菩萨姑高内姑的哭了对的所学比的没得鸡眼里的姑另一年少多度另一年有他的对西格的路表家的另一年的三岁米几对嘛得到你的妙妙来都疼啊路也别比谁差别没阿姑了爸爸的个得到养上面没有办法的对的面可以叫杀的他的娃里把门前摔下多的路表边呢不都嘛得到生命的没生活下午你这说的你的姑姑对你嘛我就要个五大年速度个可这里呢没有关系变了呀当朋友的路面掉个都如也我就要个谁就来比亚斯的表皮了五大年里我个得来的来嘛爱里面个都个爱的掉皮皮当朋友个多难给妈哩没人告诉你呢路面把我心眼的家来叫第三岁没几个没家没家要你来叫掉皮哩没人告诉你个阿表姐是那么好朋友大妈妈没呀妈妈帮对妈比较我呢表皮皮呢五大年啊没那么不可能就那么个毛血光了可怕的怕哎呦今天就这边变表的但是你那个陪也蛮厉害的就你那个肉后我这个陪你爸爸爸爸陪你说的陪你了刚才妈爸爸陪你这个肉今天就这边变皮变的我当年个那个的这句能聊开来呀我这肉你妈是的一样嘛我一个肉就能厉害的阿爸就是那么毛血光啊变表的还讲你小阿妈没要地呗小阿要着生阿妈不也把你爸爷就地妈被生了没有阿爸都没爱了表皮了都爱你爱着啊血东里的龙骨头皮了乌大娘我躺下来的皮了乌大娘谁让你回来的谁让你我血东里骨头来的乌大娘啊嘞第六个男的路今年都妈呗我已经对我红的空差多了乌大娘的要我已经那么累过没些大家十比开来的老古累积的这看嘛咯我一个人就对俺的花根的包来的八万没找你个对来家的哈说比着乌大娘的要小米我来的比着累过的阿中老卡比着干要都去定的哎莫我该多个庙逼着来的乌大娘应该变要嘛咯他的里面没庙多的他的变要来的卡都中对来那个的表表的第二龙我爱的人变化比了他几个人多的没几个看嘛的乌大娘啊爱的带你们变表表的他几个乌大娘表的血中那个人马受他比了没有生他的爱那么的不如谁归家多来没地步给大娘第一张那个第二人家的话不都蓝妹妹他几个妹妹表表的表来过第血中我的不都过我们表的爱龙马家比变多的路的爸爸呀没今年手里接近里没表年手里表情里大家吴大娘子耶哎那个一地一地楼里的有啊那个没马里过来对啊的这就搞嘞吴大娘子个那个个那个也没带马皮的片的的啊地包内嘞老表的的路基路我搬家比啊后来吴大娘啊地包内闹里他把路表变的他记嘞那时候马上把路也没没地住大家我可比了他皮马都开路西游的陪皮员啊送票开的第六马达西别经马八话的干我代表了陪着路的过该有所下经案的汉大内没路都拥挤你了大家们就要打理来门里打路本的我可比了没干的笑西游路都开了家的八话的的人啊了这皮皮的这边那边没读没导演不会让他杀皮了就有一提到这地方皮狗呢这就有了嘛八话一的人啊
得咋得咋切干那边了，你那啥嘛包花鸡个，刘洋上路，小孩子先看你的外貌为美了，后要看你的路，第二看你的路标为了，我看你叫第二嘞，先看大嘞龙多叫呢，千万等大人哦，等个今天个，老实比，没几对我红的空下多叫，啥的片，有哪个有，没有哪个没有，骗你来的呢，骗哪里的，他偏偏嘞，都都找哪里骗得了，别人不都大个嘞，没跑下嘞。哎，这里你过了，想都干么呢？比没瞧你个，刚到那边，刘洋攀上那里路，自己自个登上墙壁了，兄弟家里了呗。八娃子一啥速度，没人搞我嘞。八娃子呢，前两天都看的，忙表弄几个我，阿土三文山的家边呢，对其他的苦了些的。啥水平的小马，伢干嘛了？不都嘛没变特别了，不送跑下钱，白下钱。我看见那个，没弄我伢的不？刘大三五他的没叫你个，没叫的小马，好哪里呢嘛？搞你可以了，哥看你那个没家看呐，对家那个了，慢慢批罢了。哈，八娃子个，那搞弄批大呗？哎呦，三岁那个破款的奥登啊，三岁米也可不严嘛？伢三岁都跑出来了，没那屋里屋里批大家，你那个没记准我，都破破家里的，阿西聊个来都快嘛嘞？叫你别不打，偷你提大叫，你对我活着话的明了嘞。阿正爷来一不得，伊阿妈没叫你个，你干嘛呢？玩那些了瓜嘛？听到你了，叫过你个跑不了，爷生我的黑苗，顾得来嘞。刘对大哥，阿正爷杀不他一批大叫。刘大哥嘞，可有啥钱没洗了不？刘当家人，他来特别的洗的他的娃子个，阿姑拿白马肉，彪拿嘞。刘大哥把妈妈看冷的钱。里面坐小车位，一个工我多钱呢？我比老老板呢，阿些么塞得了？这偏偏呢，一个人多钱，里面人也不少几个，阿算我哈别钱。阿过来，破款里的二大娘，啥时候也来个挪肚里哟？么挪肚里吧，干那破个别钱米了，还我钱的家嘞？干啥嘛嘞？路里别那边，八娃子个，老妈妈母，哎呀妈，一大娃子也闹干的，这两个嘛罗。这家没找你的搞，够看烂的那个。干那富婆个要他的呗，得按照经理家的。哈，这搞你个，都没买过变款的那天呢。哎呦，这要个都听下个表的。哎瓜，这搞你个今年嘛，努力看那看那啥呢呀着，都阿没有的水里过得呀味道。变款那天呢瓜，哎呦，那这个表变呢，没骗人不瓜，他都你个骗没，把我这个两三味道。我大娘今天了，谁叫来死的啦？哎，龙啊，我不要啊！俺刚话都一家六表大嘞，对头，他个都你没找你个屁呀没？不是我看到娘在他嘞，俺不敢问表嘞，来他妈嘞，不是你的那个干啥嘞？天宝铺比你龙阿当家六比他文雅嘞，阿瓜，俺的我大娘你个龙闹鸡巴，俺的帮人小表你啦，俺六大爷个看看我的表来呀，阿龙认得嘞。大姨出来讲话嘞，开头都唔靠谱。三岁一个，加拿大讲都要皮皮咯，不拉讲讲，一个也头脑毛毛，得滴嘞，两讲都撇得。都过咯，要大滴个漂亮嘞，鲜亮嘞。哈，一人我大皮，好好，哪个讲你吧，两个大皮。哈，一人我只留撇大皮瓜，大岁喏，好奥那只羊肉，我大来听嘞。第二个表单嘞，三岁一个嘞，干那铺嘛，就叫你大嘞。第一张纸里了，我们拍照过的呢。八大王啊，特别设计的结果，查来呢，累累的表来的。八大王啊，第一张不值钱喽，不露面值钱喽嘞。哎呦，小闹闹呢，昂山说的讲啊，表来着。哈，我留了一堆了没？第一张设计呢，你弄的要喽，跟人要密码吧，没有动多来么对啦。他今天当秘密了，他哥哥的楼下了嘛呗。八大王伸手多嘞，你那件你别了。昂山我四处挖机的，昂山阿嘞，刚屋里不比着，楼梯我都很多嘞。阿爸个不留水果下楼嘞，阿姑嘞，走路都没干的小马，拉他的身边着，娃儿呢都对，看他家那边没好喇叭，看他刚打一个，面那可得劲的没嘞。后头后头个打一，这老内着没弄到腿部弄阿疼嘞，娃儿个也是阿个面老内着，他叫你阿嘞嘛，脸皮空没，你讲你阿呢？这个皮头来呢，没有看他的娃头的个，
ပြုတ်ကုန်ပါ။ဒါတော့ဟုတ်တယ်ဗျ။ဒီကောင်ကြီးကနည်းတော့ကြီးမဟုတ်ဘူး။တကယ်တော့ရင်တော့ပြိုးသွားမှာပဲ။အခုလေမတိုးသေးလို့သာဒီဝါးတွေဘာမှတိတ်မဖြစ်တာနေမယ်။အဲ့လိုตาအေးကကောင်းတဲ့ညင်းနဲ့ပြောပြန်တယ်။အဘမအကြံဉာဏ်ကောင်းရှင်တင်ပြပေးပါ။ตาအေးကပြောလိုက်တော့ဘာတောင်ကตาအေးစကားကိုကြားတော့ကောင်းတဲ့ညင်းလှုပ်ပြီးတော့ကွန်တူတစ်ချက်ကိုပြစ်ခနဲ့ထွေးလိုက်တယ်။ဒီလိုကမြို့တက်ပြီးမြို့ပိုင်ကိုဒီအဖြစ်ပြက်တွေတင်ပြပြင်တော့မိချောင်းဖက်တဲ့ရေမုံဆိုးတွေရှာကြရင်ကောင်းမယ်။အဲ့လိုဘာတောင်ပြောလိုက်ရရွာသားတွေအားလုံးစိတ်ဝင်စားသွားကြတယ်။စကားတန်နဲ့တိတ်သွားပြီးတော့ဘာတောင်စီကိုမီလုံးကြီးတွေစုပြုံရောက်ရှိလာတယ်။အင်းအဘအကြံဉာဏ်ကောင်းနေဗျ။ဒါပေမဲ့ဒီလောက်ကြီးတဲ့ကောင်ကြီးကိုအဘရေမုံဆိုးကဖမ်းရပါမလား။အခုဆိုတကောင်တော့မဟုတ်တော့ဘူးဗျ။နှစ်ကောင်တော့ဖြစ်နေပြီ။အဲ့ဒါစဉ်းစားသမှာဩ။ကရသာကောင်းတာကြီးကစိုးရင်မကင်းတဲ့လေတန်နဲ့ပြန်ပြောတယ်။ဘာတောင်ကကောင်းနှိမ့်လိုက်ပြီးတော့ဟဲ့ကောင်ပါကြီးပဲချက်ရေမို့ဆိုကတော့ဘယ်ဖမ်းရမလဲကွာဖမ်းဖို့နေနေတတာအနားတော်ကဲရမှာမဟုတ်ဘူးတိတ်တိတ်ကျရေမို့ဆိုတယောက်တော့ရှိတယ်သူ့ကတော့ငါသိတယ်ကွာသူ့ကိုရအောင်ရှာမှာဖြစ်မှာဘာတောင်ရဲ့စကားကိုရွာသားတွေကပါဆက်ဟောင်းလုံးနဲ့ပဲနားထောင်နေကြတယ်မျက်တောင်လည်းမခတ်ကြဘူးအသက်တောင်မှမှန်မှန်ရှုပ်ဖို့မရဘူးဟာဟုတ်လားပါအဲ့ဒီရေမို့ဆိုကြီးကဘသူထဲလဲဗျအဘနဲ့တော်တော်ရင်းနေလားသူကပမာနေတာလေအဘနဲ့ကြုံနေသူ့ကိုတွားခွန်မလီဗျာတာအေးကအားတက်တယောမိကုန်တွေဘာသာအောင်မေးလဲအေးပြောမယ်ပြောမယ်ငါတီချင်ရတာကြာပြီကွာဒါပေမဲ့အင်္ဂလိပ်မြို့ပိုင်ကငါတို့ကလည်းသိတာမှမဟုတ်တာတကြီးကိုယ်တိုင်တက်ပြီးတော့တင်ပြရမှာသူတို့ကလည်းနေနိုင်ရတယ်ကွာဒီနေရာမှာဒီလောက်အဖြစ်ဆိုးတွေကြုံနေတာဒင်းတို့အင်္ဂလိပ်အရေးပိုင်တွေသိကြမှာပဲအခုထိဘာမှလောက်ကံမပေးကြတာအမှားရဲ့ကွာဟာအဘရေကျုပ်တို့ကသူ့ကြုံဘွားပဲဟာဒီကောင်တွေကဘယ်အရေးလုံးမှာလဲဗျကဲပါဖာယာဒါတွေထားပါတော့ဗျအဘပြောတယ်ရေမုတ်ဆိုးကြီးကြောင့်ကိုဆက်ပြောပါဦးအဲ့လိုတာအေးကစိတ်မရှိတဲ့ဟန်နဲ့ပြောတယ်အေးသူ့နာမည်ကတော့ဦးမိုးတယ်ကွာမိချောင်းဖက်တဲ့နေရာမှာတကက်ကိုတိတ်တိတ်ကျဲပဲမြန်မာတော့မဟုတ်ဘူးကွာခရင်သူ့ကိုဖာတိကြီးလို့လူတွေကခေါ်ကြတယ်တက်တီလည်းကောင်းမကောင်းကွာအေးဒါပေမဲ့အင်္ဂလိပ်ဆိုရကတော့ဒီကောင်ကြီးကိုဖမ်းဝင်ပေးရင်တော့မှဦးမိုးကိုတွေ့အောင်တတော်ကိုစုံစမ်းရမယ်။သူကလည်းနေရအတိအကျနေတာမဟုတ်ဘူးကွာ။မိချောင်းတဲ့င်းကိုအမြဲနန့်ခံပြီးတော့ရှောက်လိုက်နေတဲ့လူ။ဒါပေမဲ့ဖမ်းခွင့်သာရပါစေကွာ။ငါသူ့ကိုတွေ့အောင်ရှာနိုင်ပါတယ်။အဲ့လိုဘာတောင်ကပြောလိုက်တော့ตาအေးနဲ့ယောသားတွေကောင်းကျင်ကုန်ကြတယ်။ဒါဆိုရင်တော့ဒီကြံဉဏ်ကိုကျုပ်တကြီးကိုတင်ပြမယ်။အဲ့လိုပြောပြီးတော့လူစုခွဲပြီးတော့ကိုယ့်အိမ်ကိုပြန်သွားကြတယ်။အရှိမိုးကမှာတော့နေဝင်းကြီးကရေရဲကြီးပေါ်လာပြီ။နှင်းတွေကလည်းပို့ကြလာတယ်။စာဆွဲမင်းရဲ့ဟိုဘက်ကန်းကိုတော့လှမ်းလို့မမြင်ရသေးဘူး။ဒီနေ့ဖို့တော့စာဆွဲရောက်ကလေးမှာပါဝါကြီးကြောင့်ကိုမပြီးစတဲ့ပြောဆိုနေကြတယ်။ကန်ဆိုးချတဲ့စာဆွဲရနေပေကရွာကလေးကတော့ကြီးလန့်စာစားနေကြတာကာလာတော်အတော်ကြာခဲ့ပြီ။တယောက်ကိုတယောက်ဘသူမိချောင်းစာမိမလဲလို့ကြည့်နေကြတဲ့ထဲမှာရှိနေတယ်။အတင့်ရဲ့ပြီးရေထဲကိုဆင်းလို့စုံတရားပြုတ်လို့တာကိုမြင်တော့ဟိတ်ကောင်တတိထားတော့မိချောင်းကညစာမစားရသေးဘူးကွာလို့နောက်ပြောင်တဲ့အလေးထားတစ်ခုဖြစ်ပေါ်လာခဲ့တယ်။ရွာတောင်ပိုင်းကဒေါ်အေးဘုံတို့အိမ်မှာလူစီကားနေတယ်။အချင်းကတော့ညနေပိုင်းနေရင်းသွင်းကြနေဝင်တယောက်ကလာလေ။ဟဲ့အေးဘုံပြောစမ်းပါဦး။ညီဝဲကြီးရွာကပြန်လာတာ။ပွားဝါကြီးတရင်ကြတယ်။ဟုတ်လား။အဲ့လိုတပတ်ကြီးတစ်ထည်ခေါင်းပေါင်းထားတဲ့အကြီးတော်ငွေအောင်ကအိမ်ဘုံကိုလှမ်းတိုင်နေဒေါ်အေးဘုံကြီးကိုလှမ်းမိတာ။โอ้อี้งวยอ๋อลาลาๆดีโลอี้งวยอ๋อเยมะนี่ก็ได้ตอเวจี้ก็กูพูหมองเยคัดลีเนี่ยမျိုးก็เปลี่ยนอะไรด้าจาสันสนายောက်တော့สั่นจิနေတယ်ဇပားလှိတစင်မောကလူငယ်လေးနှစ်ယောက်ကထွက်ပြီးတော့လက်ရစ်ခေါ်တယ်กูพูหมองก็เลยอี้ตีတဲ့တိုင်းလေးตะโบก้าวได้လို့မဟုတ်လားလှိကိုကပ်ပြီးလိုက်တော့လှိဘောကိုတက်လာကြတယ်သူတို့ကလှိจုံလိုက်ရှင်လို့ဆိုတာเนี่ยခေါ်လာတယ်တော့กูพูหมองဝဆက်ကလည်းပဲသွားမှလေလို့တော့မမေ့မိဘူးတဲ့အာဇေးထိတာတို့ဖြစ်နေတာတဖြည်းဖြည်းနဲ့ပဲဝဲကြီးနားလည်းရောက်ရောဦးကြည်ရေကျွတ်တို့ဟိုကောင်ကြီးကိုခေါ်လာတာဗျာလို့ပြောပြီးတော့ဝဲကြီးတဲ့ကိုနှစ်ယောက်စလုံးရှေ့စင်တော့ဆင်းခုံချသွားတယ်ကိုဖုံးမောင်ကြီးလည်းဘာပြောကောင်းမလဲဘောက်တူလေးကိုပြားနေအောင်ခတ်လာတာခတ်ကွင်းတော့မှပြက်ခံနေတယ်တဲ့ဟာအကြီးတော်ငွေအောင်လည်းဟာတလုံးသာရေယုံနိုင်ပြီးတော့ပစကြီးဟောင်းလုံးဖြစ်နေတယ်တော်ရေးပုံကတော့ရာသမျှလူကိုတီချောင်းကိုပ
ဖောက်တယ်ချနေရတာကြောင့်အာချောက်လာပြီးတော့ရှေ့မှာငှိထားတဲ့ရည်နှွေးချက်မခံကိုကောက်ကန်ပြီးတော့ချက်ခနဲ့ချက်ခနဲ့မြည်အောင်မော်ချလိုက်တယ်။မပြီးသေးဘူးကြီး။အဲ့ဒါနဲ့အဲ့ဒီညနေပိုင်းမှာပဲဝဲကြီးတဲကနေမိချောင်းကြီးတုံးကောင်ဖွာကနေပေါ်လာတယ်။ဘာဝါကြီးကိုတခြားမိချောင်းနှစ်ကောင်ကညှက်ပြီးတော့ခေါ်ထုတ်လာတာဆိုပဲ။လှေကြုံလိုက်ရတဲ့တန်ငယ်ချင်းနှစ်ယောက်ဖြစ်မှာပေါ့တော့လူယောင်ဖန်ဆင်းလာကြတာလားမသိတာ။အဲ့ဒါနဲ့ပါဝါကြီးကတော်တော်ဝဝေးထီကိုပါသွားတယ်တဲ့။နောက်တော့ပါဝါကြီးကနောက်ပြန်ပြီးကူးလာတာ။ခိုးနှစ်ကောင်ကလည်းဒီရကျန်လိုက်ပြီးတော့ကြိုက်တယ်ဆိုပဲပါဝါကြီးကလည်းပြန်ကြိုက်တယ်ရေထဲမှာလှိုင်းလုံးတွေထားလာတာအကြီးကြီးတွေဆိုပဲနောက်တော့လာခေါ်တဲ့မိเจ้าနှစ်ကောင်ရှုံသွားပြီးတော့ပြန်ပြေးကြတယ်တဲ့ပါဝါကြီးကတော့တကောင်နဲ့ဝဲကြီးဘက်ကိုပြန်ကူလာပြီးတော့ဗဆက်ကြီးကိုဖျင်းနေတယ်ဆိုပဲနောက်မှဝဲလေးကိုငုတ်သွားတာတဲ့ဟုတ်တော့ဒါဆိုဒီတေနာကြီးကပါမတော်ဘူးပေါ့ဟုတ်လားအဲ့လိုအကြီးတောင်မြောင်ကတအံ့တော်နဲ့မေးလိုက်တယ်မပါပါဘူးတဲ့တော့ကျုပ်တို့ရွာသားတွေကိုမျိုးပြုတ်ချင်တယ်လို့ထင်တယ်။အဲ့လိုတော့အေးပွန်ကြီးကပြောရင်လည်းဆလိတ်ကြီးကိုမိခတ်ပြီးတော့မင်းညှိလိုက်တယ်။ပြီးတော့ဆလိတ်ကြီးကို၃လေးပွားအားရပါရဖွာလိုက်ပြီးတော့ကြော့ကြီးဆလိတ်ဖွာအောင်။အဲ့လိုပြောပြီးတော့အကြီးတော်ငွေအောင်ကိုဆလိတ်ကြီးကိုကမ်းပစ်လိုက်တယ်။အကြီးတော်ငွေအောင်ကလည်းလှမ်းယူပြီးတော့အားရပါရပဲဖွာရှိုက်လိုက်တယ်။တခြားမိန်းမတွေကလည်းနောက်တစ်ယောက်ရောက်လာရင်ပါဝါကြီးချောင်းကိုဒေါ်အေးပွန်ကြီးထက်ခါတကပြောရအောင်မှဖြစ်တာကြောင့်မပြောင်းမဲနဲ့နောက်ထပ်တစ်ချိန်တစ်ချိန်ထပ်ပြီးနားထောင်ရတော့ထိုင်ဆောင်နေကြတယ်